မင်္ဂလာပါခင်ဗျာ2022ခုနှစ်အောက်တိုဘာလဒုတိယဆယ်ရက်ပတ်အတွက်မိုးလေဝသနှင့်ဇလဗေဒခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုစည်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာမင်္ဂလာပင်လယ်အော်အချိန်ကတော့မင်္ဂလာပင်လယ်အော်မှာဒေဖီယာနဲ့ရေဝံတစ်ကြိမ်ဖြစ်ပေါ်နိုင်ပြီးပုံမအားကောင်းလာကမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်ပါတယ်အနောက်တောင်ဘက်သို့လေယာ2022ခုနှစ်အောက်တိုဘာလ15ရက်နေ့မှ19ရက်နေ့အတွင်းမြန်မာနိုင်ငံတစ်ဝှမ်းလုံးမှာစုပ်ခွာသွားဝေရာရှိပါတယ်။မင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတင်ရတင့်တက်မှာတိမ်ထူထပ်နိုင်ပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ော်တို့မှာမုတ်တုံလေအားအနေငယ်ရှိနိုင်ပါတယ်။မိုးအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နဲ့မွန်ပြည်နယ်နဲ့တနင်္သာရိုင်းဒါကြီးတို့မှာရွာသွန်းမြေထပ်ပိုနိုင်ပြီးစကိုင်းဒါကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာရွာသွန်းမြေအောက်ယုံနေနိုင်ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာရွာသွန်းမြေခန့်မိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရဲများအနေနဲ့ကတော့ချင်းပြည်နယ်စကိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ3ရက်မှ5ရက်ခန့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာ6ရက်မှ8ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်။မြေအခြေအနေခန့်မှန်းချက်များအနေနဲ့ကတော့အေယော်ရီမြေဟာအောက်တိုဘာလဒုတိယဆယ်ရက်ပတ်အတွင်းမြကျီနာမြို့ဗမော်မြို့ရွှေဘူးမြို့နဲ့ကတာမြို့တို့မှာတပေမ3ပေခန့်တပေချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညောင်ဦးမြို့ချောင်းမြို့မင်းဘူးမြို့နဲ့မကွေးမြို့တို့မှာပေဝဲမှာတပေခန့်လက်ရှိရေမှန်များထက်မြင့်တက်လာနိုင်ပြီးအောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္သာရမြို့နဲ့ဇလုံမြို့တို့မှာပေဝဲမှာ3ပေခန့်လက်ရှိရေမှန်များအားကျဆင်းလာနိုင်ပါတယ်ချင်းတွင်းမြေဟာလဲခံတီမြို့ဟောင်းမလင်းမြို့ဖောင်းပြေမြို့မော်လိုက်မြို့နဲ့ကလေးဝါမြို့တို့မှာတပေမ3ပေခန့်မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာပေဝက်မှတပေခန့်လက်ရှိရေမှန်များထံမြင့်တက်လာနိုင်ပါတယ်မြစ်တာမြေဟာကလေးမြို့မှာတပေခန့်ဒုထဝတီမြေဟာတီဘောမြို့ရွှေဆိုင်မြို့နဲ့မြင့်ငယ်မြို့တို့မှာပေဝက်မှတပေခန့်စစ်တောင်းမြေဟာတောင်ငူမြို့နဲ့မတောင်မြို့တို့မှာပေဝက်မှ2ပေခန့်ရွှေကျင်မြေကြီးဟာရွှေကျင်မြို့မှာတပေခန့်ဘကိုးမြေကြီးဟာစောင်းတူမြို့နဲ့ဘကိုးမြို့တို့မှာတပေမ2ပေခန့်တန်လွင်မြေကြီးဟာဖားဆောင်မြို့နဲ့ဖအံမြို့တို့မှာပေဝက်မှာတပေခွဲခန့်တောင်ရင်မြေကြီးဟာမြောက်ဝတီမြို့မှာတပေခန့်ငဝင်မြေကြီးဟာငတိုင်းချောင်းမြို့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာပေဝက်မှာတပေခန့်တိုးမြေကြီးဟာမအူပင်မြို့မှာတပေခန့်ကလဒံမြေကြီးဟာပလဝမြို့နဲ့ကြောက်တော်မြို့တို့မှာပေဝက်မှာတပေခန့်လင်းမြို့မြေကြီးဟာမြောက်ဦးမြို့မှာပေဝက်ခန့်နဲ့ဘီလင်းမြေကြီးဟာဘီလင်းမြို့မှာတပေခန့်လက်ရှိရေမှန်များထံမြင့်တက်လာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့2022ခုနှစ်အောက်တိုဘာလဒုတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။